မင်္ဂလာပါရှင်ပြည်မနာမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်သူ့စာကြည့်တိုက်စာအုပ်မိတ်ဆက်ချင်းအစီအစဉ်ကနေကြိုဆိုပါရရှင်ဒီကနေ့ကျွန်မကစာဖတ်ပရိသတ်တွေစာပေရှင်းမြတ်နိုးသူတွေကိုရွေးချယ်မိတ်ဆက်ပေးခြင်းတဲ့စာအုပ်လေးကတော့ဆရာကြီးကျော်ကျော်လိုင်းရေးသားထားတဲ့လူတွေရဲ့ရှစ်ခင်မှုကိုရအောင်ဆိုတဲ့စာအုပ်လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဆရာကြီးကဒီထဲမှာဆိုရင်လူတိုင်းလူအောင်မြင်ကြော်ကြားတဲ့ဘဝကိုပိုင်ဆိုင်ခြင်းကြပါတယ်အောင်မြင်ကြော်ကြားခြင်းတဲ့နေမြေတွေကကွဲပြားခြင်းကွဲပြားသွားပါလိမ့်မယ်တဲ့အောင်မြင်ကြော်ကြားခြင်းတဲ့ဘဝကိုတော့လူတိုင်းမမောကြပါတယ်လူတော်တော်များများကတော့မိမိရဲ့ကျွမ်းကျင်မှုတွေကိုကျွမ်းကျင်တဲ့ကျွမ်းကျင်အောင်ကြိုးစားကြရပါတယ်။ဘွဲတွေတစ်ခုပြီးတစ်ခုရအောင်လဲအကြောင်းတွေတက်ကြရပါတယ်။မိမိကျွမ်းကျင်တဲ့ဘာသာရပ်ကိုတစ်ဖက်ကန့်ခတ်တက်မြောက်ရင်တော့အောင်မြင်ကြော်ကြားသူဖြစ်နိုင်ပါတယ်။ဒါပေမဲ့ရည်ချီအောင်မြင်ဖို့ထိန်းသိမ်းထားရင်တော့လူတွေရဲ့ရှစ်ခင်မှုကိုရဖို့လိုအပ်ပါတယ်ရှင်။လူတွေရဲ့ရှစ်ခင်မှုကိုရသူတွေကဘဝမှာအောင်မြင်ကြော်ကြားတဲ့သူတွေဖြစ်လာတာများပါတယ်ရှင်။ဒီစာအုပ်ထဲမှာဆိုရင်လူတွေရဲ့ရှစ်ခင်မှုကိုရအောင်လုပ်နိုင်တဲ့နည်း26နည်းကိုလည်းဆရာကြီးကရေးသားထားတာကိုတွေ့ရပါတယ်ရှင်။လူတွေရဲ့ရှစ်ခင်မှုကိုရဖို့မိမိကိုယ်ရှစ်တက်ဖို့လိုတယ်လို့လူတွေကိုရှစ်တက်ဖို့လည်းလိုအပ်ပါတယ်။ပြတင်းမောက်ကိုကြဲကြဲဖွင့်ထားတဲ့အိမ်ထဲမှာနေတဲ့သူတွေကအပြင်မှာဖြစ်ပျက်နေတာတွေကိုထင်ထင်ရှားရှားမြင်နိုင်ပါတယ်ရှင်။ဒီလိုပါပဲလူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာလူတိုင်းကပြတင်းမောက်ကြီးကြီးအမြင်နဲ့တစ်ဖက်သက်ကိုကြည့်မယ်ဆိုရင်တော့တစ်ဖက်သားရဲ့ခံစားချက်ခံယူချက်အတွေးအမြင်တွေကိုပါသိလာပါလိမ့်မယ်။တစ်ဖက်သားရဲ့စိတ်ကိုသိတာနဲ့ကိုချင်းစာစိတ်ဆိုတာဖြစ်လာတာများပါတယ်ရှင်။ကိုချင်းစာစိတ်ဆိုတာအမတန်မှမွန်မြတ်ပါတယ်။ကိုချင်းစာစိတ်ရှိသူတိုင်းကိုလူတွေကရှစ်ခင်ကြပါတယ်။ကိုချင်းစာစိတ်နဲ့ပတ်သက်ပြီးတော့ဆရာကကိုချင်းစာစိတ်နဲ့ပတ်သက်ပြီးတော့အခန်း73မှာဆိုရင်လူတွေကိုနားလည်ခွင့်လုပ်ပေးပါဆိုတဲ့ခေါင်းစဉ်မှာလည်းရေးသားဖော်ပြထားပါတယ်ရှင်။တကယ်တော့လောကကြီးကလူအမျိုးမျိုးဘာသာအမျိုးမျိုးယဉ်ကျေးမှုတလေထုံးစံအမျိုးမျိုးရှိကြပေမဲ့အားလုံးကလူသားတွေပဲဖြစ်ပါတယ်ရှင်။လူသားအားလုံးရဲ့အကျိုးကိုဆောင်ရွက်သူလူသားအားလုံးကိုစာနာစိတ်ထားသူတန်ဖိုးရှိတဲ့သူကလူရည်လို့ဖြစ်လာရင်လူသားတာဝန်ကြည့်ဖို့လိုအပ်ပါတယ်ရှင်။လူသားတာဝန်ကြည့်ဖို့အရှိကအချက်ကတော့လူတွေကိုရှစ်တက်ဖို့ပဲလိုပါတယ်။ဆရာကြီးကဒီစာအုပ်ထဲမှာဆိုရင်မိမိကိုယ်ရှစ်ပါတဲ့မိမိတန်ဖိုးကိုမြင့်တင်ပါစက္ကန့်30နီးမင်းရဲ့အကူအညီကိုလိုပါတယ်ပျော်ရွှင်ဖွယ်အမှတ်တရလေးတွေကိုဖန်တီးပါလူတရားကိုလူအများရှိမှရှီမွန်ပြောဆိုပေးပါလူတွေကိုကောင်းတဲ့ဂုဏ်ပုဒ်တွေပေးပါပြောသင့်ပြောထိုက်တဲ့အချိန်မှာပြောသင့်ပြောထိုက်တဲ့စကားကိုပြောပါလူတွေရဲ့စိတ်ကူးအိမ်မက်တွေကိုအားပေးပါလူတွေကိုအမှတ်ပေးပါလူတွေကိုအကောင်းဆုံးတွေပေးပါတဲ့လျှို့ဝှက်ချက်ကိုမျှဝေပေးပါလူတွေကိုနားလည်ခွင့်လုပ်ပေးပါမှန်မကြည့်ဖို့လိုပါတယ်တဲ့လူတွေသူတို့ကိုမလုံနိုင်တာကိုလုပ်ပေးပါနှလုံးသားနဲ့နားထောင်ပါနှလုံးသားကိုဖွင့်နိုင်တဲ့တော့ကိုရှာပါပထမဦးဆုံးအကူအညီပေးပါလူတွေရဲ့တန်ဖိုးကိုမြှင့်ပေးပါလူတယောက်အကြောင်းကိုမှတ်မိအောင်လုပ်ပါလူတွေကိုဇလန်းကောင်းတွေပြောပြပါတဲ့အနောင်ကျိုးမဲ့အကူအညီပါလူတွေရဲ့နာမည်ကိုမှတ်မိအောင်လုပ်ပါလူတွေရဲ့အားသာချက်ကိုရှာဖွေပြီးပြောပြပေးပါလူတွေကိုကျေးဇူးတင်ကြောင်းစာရေးပြီးပို့ပါတဲ့လူတွေကိုအောင်မြင်မှုရအောင်ကူညီပါစတဲ့အကြောင်းအရာလေးတွေကိုလည်းဆရာကြီးကရေးသားထားပါတယ်ရှင်ဒီစာအုပ်ကလေးရဆိုရင်2015ခုနှစ်မှာစတုတ္ထအချိန်ထုတ်ဝေခဲ့တဲ့စာအုပ်ကောင်းလေးတစ်အုပ်ပဲဖြစ်ပါတယ်ရှင်ဒီစာအုပ်ကလေးရဆိုရင်လူကြီးလူငယ်မရွေးဖတ်ရှုသင့်တဲ့စာအုပ်ကောင်းလေးတစ်အုပ်ပဲဖြစ်ပါတယ်ဒီစာအုပ်ကလေးကိုငှားရဖတ်ရှုခြင်းနဲ့ဆိုရင်ကျမတို့ပြည်မနာမျိုးနဲ့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်သူ့စာကြည့်တိုင်းမှာအခမဲ့လာရောက်ငှားရဖတ်ရှုလို့ရပါတယ်ဆိုတဲ့အကြောင်းသတင်းကောင်းပါအပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်